သဗ္ဗုရိသဝုတ္တယပတိရူပဒေသသဗ္ဗုရိသဝုတ္တယသတ္ဓမ္မသဝနအတ္တသမ္မာပဏိတိအဲ့ဒီ14ပါးနဲ့ပြည့်စုံလို့ရှိရင်ကြီးပွားတယ်တဲ့ချမ်းသာတယ်တဲ့သဗ္ဗုရိပတိရူပဒေသဆိုတာတော့ဒါပရိသတ်သိပြီးသားပဲပတိရူပဒေသဆိုတာဘာတော့အဲသင်တော်လျောက်ပတ်တဲ့ဒေသအဲ့ဒီအရာမှနေရမယ်မသင်တော်တဲ့အရာမနေရဘူးသင်တော်လျောက်ပတ်တဲ့အရာဆိုတာဘယ်လိုအရာမျိုးတော့ကုသိုလ်ကျမ်းမာပညာစည်းပွားဒီရလာတို့တိုးပွားနိုင်ရာသာသနာနဲ့ဝေဖြာပွားစီယတ္ထာနေ၌သာကြည်ရှင်ပြနေထိုင်ရခြင်းဒီ၎င်းဟုတ်ကဲ့လားပတိရူပဒေသဝါသဆိုတာဘယ်လိုဒေသတဲ့ရောအဲ့လေအဓိပ္ပာယ်ပြောမှာပေါ့ကုသိုလ်တိုးပွားနိုင်ရာနေရာဒေသပြီးတော့ကောကျမ်းမာရေးကောင်းရာဒေသပြီးတော့ကောပညာရေးကောင်းရာဒေသပြီးတော့ကောစီးပွားရေးကောင်းရာဒေသပြီးတော့ကောသာသနာ1900ဒေသဟုတ်ကဲ့လားအမေရိကန်ပြည်ပြောတာနဲ့တူတယ်နော်ဟုတ်လားသူတို့စီမှာကျမ်းမာရေးတွေစီးပွားရေးတွေမကောင်းလားအဲ့တော့အဲ့ဒီပြောတာမဟုတ်ဘူးလားဘယ်ပြောတာဟမ်မြန်မာပြည်ကိုပြောတာဟမ်ပါတယ်ပါတယ်တဝက်တဝက်ပဲမှန်တယ်မြန်မာပြည်ကလည်းတဝက်ပဲမှန်တယ်ဟောအမေရိကလည်းတဝက်ပဲမှန်တယ်မြန်မာပြည်ကဘာတွေချိုးရင်းနေတော့ဟမ်ကဲတခုစီမေးမယ်မြန်မာပြည်ကကုသိုလ်ရေးဘက်ကချိုးရွင်းနေသလားကျမ်းမာရေးဘက်ကချိုးရင်းသလားချိုးရင်းတယ်လားဩဒီလေဒါဘောဆင်းရတာဟုတ်ကဲ့လားစီးပွားရေးဘက်ကချိုးရင်းသလားချိုးရင်းမဟုတ် inflation များတာပဲရှိတာဟုတ်လား inflation များတာပဲရှိတာစီးပွားရေးကမချိုးရင်းမဟုတ်ပညာရေးဘက်ကရောဟမ်ချွင်းနေလားဟုတ်ဒါစမ်းသတ်တုံလေးဟုတ်လားစမ်းသတ်တာ230ကျော်နေပြီစမ်းသတ်တုံအေးဒါဖြင့်သာသနာထွန်းကားတယ်ဆိုတာကရောဒါဖြင့်ဘယ်နှချက်ပြည့်စုံလို့ဘယ်နှချက်ချူရင်တော့နှချက်တည်းပဲပြည့်စုံတယ်။ယန္နာချူရင်နေတယ်။ကဲလို့ဆိုမနေကြနဲ့။ဒါကြောင့်လည်းပြည့်ပြီးကုန်ကြသွားရဲ့နော်။ဒါကြောင့်လည်းပြည့်ကုန်ကြတဲ့သူပါရဲ့။ဒီတော့အမေရိကကတော့ဘယ်နှချက်မိပြီဘယ်နှချက်မမိတော့ဟမ်ဂိုင်ကုသိုလ်တိုးပွားသလားတိုးပါဘူးဗျာဘယ်လိုပြောနိုင်မနေ့ကျသတင်းစာကြည့်လိုက်လို့ရှင်ရာဇဝမှုတွေပြည့်လို့ဟုတ်လား
သူတို့တို့ဘောမတို့ဝဘူးကျမ်းမာရေးကောပညာရေးကောစီးပွားရေးကောသာသနာကောဒါဖြင့်ဘယ်နှခုပြည့်ဘယ်နှခုချွတ်တော့ဒီလိုဆိုတော့ဗမာပြည်တဲ့သာရဘောဗမာပြည်ကသူကနှခုပဲမိတယ်မဟုတ်လားအင်းဒါကြောင့်လဲသွားကုန်ကြတာလားမသိပါဘူးနော်ဒီတော့အဲ့ဒီသင်လျော်လျောပတ်တဲ့ရမှနေရမယ်တဲ့တပုရိတာဝတ္တယသူတော်ကောင်းအမိရှိရမယ်တဲ့သူတော်ကောင်းအမိရှိရမယ်တဲ့ပညာရှိသူတော်ကောင်းနဲ့ပေါင်းသင်ရမယ်ပေါ့ပညာရှိသူတော်ကောင်းနဲ့ပေါင်းသင်တဲ့အခါကျတော့ကုသိုလ်တိုးမလားအကုသိုလ်တိုးမလားကုသိုလ်တိုးမယ်အလိမ္မာတိုးမယ်အဲ့ဒါလို့ဆိုလို့ရှိရင်ချမ်းသာမလားဆင်းရဲမလားချမ်းသာပါဘူးခင်ဗျာချမ်းသာမယ်ဒါကြောင့်ပညာရှိသူတော်ကောင်းပေါင်းသိရတဲ့ရွှေပင်နာတော့ရွှေကြီးတဲ့အခုဒီမှာလာပြီးစုနေကြတာတွေသူတော်ကောင်းနေလားသူတော်မကောင်းနေလားသိကြလားသိပါပါဘုရားသူတော်ကောင်းမှုသူတော်ကောင်းတရားနာလို့ရတာမဟုတ်လားသူတော်မကောင်းကသူတော်ကောင်းတရားနာကြရတယ်ဆိုလို့ရှင်ကျွဲပါစောင်းတီးတယ်လို့ဆိုမဟုတ်လားဘယ်လိုလဲကျွဲပါစောင်းတီးတော့ကျွဲအနာသွားပြီးတော့စောင်းတီးတဲ့အခါကျတော့ကျွဲကခတ်မလွတ်ပြီဘူးလားအဲသူတော်မကောင်းတာသွားပြီးတရားစကားပြောလို့ရှင်ရိုက်လွတ်မှာပေါ့ဟုတ်ဘူးလားဒါကြောင့်သူတော်ကောင်းနဲ့ပေါင်းသင်းမိဝဲရတယ်တဲ့ဒီလိုနေရာလာပြီးစုတယ်ဆိုတဲ့ကသူတော်ကောင်းစိတ်ဓာတ်ရှိလို့စုတာမဟုတ်ဘူးလားမှန်ပါဗျာသူတော်ကောင်းစိတ်ဓာတ်မရှိရင်စုပါမလားမှန်ပါဗျာအဝေးရရှောင်သွားမှာပေါ့ဟုတ်ကဲ့လားဟိုဦးစင်းကြီးကဘယ်နဲ့ဤထိုင်နေတာတော့ဩအဲကိုရီးယားခဏခဏကပြောရတော့ဟိုดุยตะเผ็ดทองพี่รอดูบ่ละม้องตินโลจีญูเสียก้องไล่ตาเนาะจีญูเสียก้องไล่ตาตะบี้รอก็เอลุชวินเจ็ดละญูโทปะบีပြောได้อาคาจารอขันหาได้ลูกอ่ะไม่เม็ดพูล่ะฮะမမြက်ဘူးလားမမြက်ဘူးအချိုးမကြရတာပြောတော့ချိုးကြအောင်ဘုဟာကိုပြင်နိုင်တယ်မဟုတ်လားအဲအဲ့တော့ကောင်းမသွားဘူးလားဒါကြောင့်အဲ့လိုအပြစ်ပြပြီးတော့သွန်သင်ညွှန်ကြတာကိုရွှေအိုးလက်ညှိုးထိုးပြတဲ့လူလူသဘောထားရမယ်တဲ့မြတ်စွာဘုရားလေမေတ္တာကရုဏာရှိရှိကဖြင့်နာနာချင်းချင်းအပြည့်မြင်တိုင်းသွန်သင်တရုပ်ဝန္ဒိမျိုးကိုရွှေအိုးညွန်ကြသူအလားသို့သဝတ္တစီကဆက်ဆံဒညာမြအကျိုးတွေသူတို့ဘယ်တော့မှရထားဟမ်အာကဲကဲဆိုသံဂိုင်ပြေပြန်ဆိုThank you.
ပြည့်မြင်နိုင်အပြစ်ကိုလက်ညှိုးထိုးပြပြီးတော့နာနာကျင်ဉျင်ပြောဆိုဆုံးမသွန်သင်ညွှန်ကြားတဲ့ပုဂ္ဂိုလ်ကိုရွှေအိုလက်ညှိုးထိုးပြတဲ့ပုဂ္ဂိုလ်လိုသဘောထားပြီးအမြဲတမ်းစိတ်ကရမယ်တဲ့ဟုတ်ကဲ့လားအဲ့ဒါလိုစိတ်ကခြင်းအပြင်ဘာဖြစ်လဲအကျိုးများတယ်ဟုတ်တယ်မဟုတ်လားဝတ္တဝစီကဆက်ဆန္ဒများများအကျိုးတွေနိဗ္ဗိနံဝဘောဒရံယံပတေဝိဇ္ဇဒတိနံနေကျာဝါဒိမေတာဝိန္ဒာတိတံပန္တိတံပစေဒါတိတံပဇမာနတ္တေယောဟောတိနဘာပိယောရှင်းတယ်မဟုတ်လားရှင်းပါတယ်ဟုတ်ကဲ့လားပါဠိရွတ်တာရှင်းတာအဲ့ဒီပါဠိကိုဘာသာပြန်ထားတာပါခဏဟာနိဒီနံဝဘောဒရံယံပတ္တိဝိဇ္ဇဒတ္တိနံနေကျာဝါဒိမေရာဝိန္တာတိတံပန္တိတံပစေဒါတိတံပဇမာနတ္တသေယောဟောတိနဘာပိယောအဲ့ဒါဘာသာပြန်ထားတာမေတ္တာကရုဏာရှိရှုကားဖြင့်နာနာကျင်ကျင်အပြည့်မြင့်တိုင်းသွန်သင်တာယုတ်ပန္ဒိတ်မျိုးကိုရွှေအိုးညွန်ကြသူအလားသူဝတ္တဝစီကဆက်ဆန္ဒများများအကျိုးတွေသူတို့တော်တော်များများရတယ်ရင်းချင်းမှုသင်္นานတွေအတင်းထားလားမသိပါဘူးပဲစားအောင်တဲ့တို့ပါတယ်မင်္ဂလာလားစာမျက်နှာဘလောက်တရား40အဲ့ဒါဒီမလားဒီပြင်ပါပါသေးရဟုတ်ပြီလေမင်္ဂလာတဲ့အဲ့ဒါဒီမလားတခြားဟာပါသေးလားလို့ကိုယ်ပိုင်ဉာဏ်မဲ့သင်ယူမဲ့၍ကင်းမဲ့ပညာဉာဏ်တုံးပါမူမဟာမြိုင်လေကြွယ်ကန်းနယ်ခက်ဘွယ်ကြုံရသည်မပါဘူးလားကိုယ်ပိုင်ဉာဏ်လည်းမရှိဆရာထံလည်းနိခန့်သင်ယူခြင်းမရှိအဲ့ဒါနဲ့ဘာမှမသိတော့လောကထဲသူသွားနေတာဟာကြွယ်ကန်းကြီးတော်တဲ့သွားသလိုပဲမဟုတ်ဘူးလားကျွဲကန်းကြီးတော်တယ်သွားတဲ့အခါကျတော့ဗာမြင်ရရှောက်ထဲလည်းသူကြမှာပဲကြောက်တုံးလည်းဝင်ခလုတ်တိုက်မှာပဲသစ်ပင်လည်းဝင်တိုးမှာပဲမဟုတ်လားအဲ့ဒီအတိုင်းပဲတဲ့ကိုယ်ပိုင်ဉာဏ်ကလည်းမရှိဆရာထံကနိခန့်သင်ယူထားတဲ့အသည့်လိမ်မှာပညာလည်းမရှိပဲနဲ့လောကကြီးတဲ့နေရယ်တော့တော်တွေကကြွယ်ကန်းကြီးပဲမဟုတ်ဘူးလားမြတ်စွာဘုရားဥပမာခိုင်းရလဲတော်တော်ကောင်းတာเนาะကိုယ်ပိုင်ဉာဏ်မဲ့သင်ယူမဲ့၍ကင်းမဲ့ပညာဉာဏ်တုံးပါမူမဟာမြိုင်လဲကြွယ်ကန်းနယ်ခက်ဖွယ်ကြုံရသည်အဲ့ဒါတော့မင်္ဂလာတဲ့မပါတော့ဘူးလားဟမ်အခြေပြိုးတဲ့မှာတော့ပါတယ်ဟောအခြေပြိုးတဲ့စာအုပ်စာမျက်နှာနံပါတ်ဘယ်လောက်တရား82ဒီပြင်ပါပါသေးတယ်အဲ့ဒါပြင်ပါပါသေးတယ်မင်္ဂလာတဲ့မှာပါလာမင်းနာပါလေစာမျက်နှာ48ဝိနယောသတုသိက္ခိတော်နဲ့တူတယ်ဟုတ်လားဝိနယောသတုသိက္ခိတော်မိဝခဝဆရဝနဲ့ကျင်းဝထွေထွေနေနေတိုင်းနေပြောဆိုနေကိုသိသိကြနာအချိုးကြအောင်
ဆရာထာ၌နိခန္တိယူအပြီးသည်၎င်းဒါပြောတာเนาะအဲ့ဒါအဓိပ္ပာယ်ဖွင့်တာနေတွေ့เนาะကိုယ်ပိုင်ဉာဏ်မဲ့တင်ယူမဲ့၍ကိမဲ့ပညာဉာဏ်တုံးမာမူမဟာမြိုင်လေကျွဲကနေခက်ပွဲကြုံရသည်ပြီးတော့ကောအဲအဲ့ဒီနှစ်ခုဆန့်ကျင်မဲ့မနေဘူးလားဆရာကောင်းထံနီးနာခံ၍သင်အံကြံကြည့်ပညာပြည့်တော်ကိုကြည့်စုံကြီးစိတ်တည်ကြီးရွှင်ကြီးချမ်းနေပါစရီဆရာကောင်းဆိုတာအရေးချင်းလည်းပြည့်ရမယ်သူတော်ကောင်းစိတ်လည်းရှိရမယ်ဒီလိုမဟုတ်လားအရေးချင်းပြည်ပြီးတော်ကောင်းစိတ်ရှိတဲ့ဆရာသမားထံနိခံသင်ယူပြီးဆိုလို့ရှိရင်တော့အသိအလိမ်မှာအတတ်ပညာတွေလည်းတိုးမယ်တော်ကောင်းစိတ်ဓာတ်တွေလည်းမတိုးပေဘူးလားအဲ့ဒါလို့ဆိုလို့ရှိရင်တော့ချမ်းသာပြီပေါ့เนาะဆရာကောင်းထံနိနာခံ၍သင်အာကျံကြည့်ပညာပြည့်တော်ပါလေကိုချင်းစိတ်ကြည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 ်ချမ်းမြေပါလေဟုတ်ကလားဒါတော့အဲ့ဒါဟာခုနပြောတဲ့တပ္ပုရိသာဝတ္တယသူတော်ကောင်းကိုမိဝဲစိကပ်ပါဆိုတာနဲ့အတိပဲအတူတူပဲမဟုတ်လားဒါခုနဘုန်းကြီးပြောတာတခြားမဟုတ်ပါဘူးကလေးတွေဒီကကလေးတွေသူတို့တရားတွေနားလဲနားခြင်းတယ်သိခြင်းစိတ်မှတ်ခြင်းစိတ်ကြက်ခြင်းစိတ်ကလည်းရှိတယ်ဆိုတာအဲ့ဒါလို့စိတ်ကလေးတွေဟာသူတော်ကောင်းစိတ်လားမကောင်းစိတ်လားအဲ့ဒီသူတော်ကောင်းစိတ်ကလေးတွေဘာလို့သူတို့မွေးရရရတော့သူတော်ကောင်းတွေနဲ့ပေါင်းသင်ဆက်ဆံရလို့ပေါ့မဟုတ်ဘူးလားသူတော်ကောင်းနေနဲ့ပေါင်းသင်းဆက်ဆံရလို့ပေါ့။ဒါသူတော်ကောင်းစိတ်ဖြစ်တာပေါ့။တကယ်လို့သာဒီနေရာကြီးကဘီယာချက်တဲ့ဌာနကြီးဆိုလို့ရှိရင်တော့ဟမ်အဲ့တော့ကလေးတွေကပါလဲဘီယာပဲတောင်းမှာပေါ့မဟုတ်လားအဲ့ဒါလို့ဆိုဘာဌာနကြီးတော့ဟဗျာဌာနကြီးပေါ့မဟုတ်ဘူးလားဒါဖြင့်ဘီယာပေါ်တော့ဘီယာဌာနဆိုလို့ရှိရင်ဘီယာပေါ်တဲ့နိုင်ငံကြတော့ဘာခေါ်မလို့ဘီယာဘီယာနိုင်ငံကြီးပေါ့ဟုတ်ကလားဘီယာနိုင်ငံကြီးတဲ့ဘီယာဆိုတာအဖျော်ရမကပါတယ်အရဲမဟုတ်ဘူးတဲ့ဟမ်အရဲမင်းလည်းဘယ်လိုသဘောရရအောင်ကိုတွေ့ပြောသားမှာကိုနည်းနည်းတောက်ကျင်တော့ဘယ်နဲ့နေတော့မူးပါတယ်ဗျာမူးလို့ရှိရင်ဒါအရက်ပဲပေါ့ကိုင်းကိုကာကိုလာတို့ဘာတို့အဖျော်ရင်တောက်တဲ့အခါမူးရလားမူးပါဘူးဗျာအဲအဲ့ဒါအရက်မဟုတ်ဘူးပေါ့တောက်လို့မူးရနော်မူးပါဘူးဗျာအဲအဲ့ဒါကိုဘီယာအရက်မဟုတ်ပါဘူးတဲ့ခတ်စောစောကကာတွန်းတစ်ခုတွေ့တယ်ခတ်စောစောဆိုတာလွန်ခဲ့တဲ့3နှစ်လောက်ကနေတွေ့တယ်ကာတွန်းတစ်ခုတွေ့တယ်လူကသူ့ရှေ့မှာဇပွဲနဲ့ဇပွဲပေါ်မှာပလင်းက3လေးပလင်းဖန်ခွက်ကလည်း2ခွက်3ခွက်လူကကောင်းအောင်ငေါက်ဆိုင်ငိုက်ဆိုင်ရနေအဲ့ဒီဖန်ခွက်နဲ့ပလင်းကဘီယာတဲ့လေသူကပြောတယ်ဟေးဘီယာကိုဘသူကအရက်လို့ပြောတယ်ကွဲ့ပြောတယ်ကွာတော့အရက်မဟုတ်ဘူးတဲ့ तू ကတော့ခေါင်းငယ်ဆိုင်ကြနေကာတွန်းကာတွန်းသဘောကျတယ်အဲ့ဒီကာတွန်းအဲ့ဒီကာတွန်းသဘောကျတယ်
ဩော်ဘီယာနိုင်ငံကြီးရောက်နေကြတာနော်အေးဘီယာနိုင်ငံကြီးရောက်နေကြတာအယက်သေးစာတောက်စာပါမူယောဂလည်းမြာခိုက်ရန်ပွား၍ဇီဝလည်းပြဲ့နာမည်ပြဲ့၍ယွန့်ကျဲကြောက်เออไม่รู้ป่าวยุชเยจอกกินบาเรโรสาวแท้เตียนจี้บ่าวเลยดีรู้ซุรู้ชิงอะคู่ไปยุบอีเด้ဘီယာနိုင်ငံကလူတွေရတဲ့ကောင်းကျိုးတွေပေါ့ဟုတ်ကဲ့လားသမီးသားကလည်းပဲစိတ်ထားမတည်ဘူးတဲ့စိတ်ထားပော့တုတ်တုတ်ပေါ်တော်တော်နေတယ်ဟုတ်ကဲ့လားအဲ့ဒီသားသမီးပါအရှက်အကြောက်กินသွားရောတဲ့ဟိရိမကဩတ္တမရှင်အဲ့ဒီဘီယာသမားကကတိညုတကတဝေဒီမသိတာညာတယ်ဘာပြောတာသူတော်ဘာကျေစုလဲသူမသိဘူးတဲ့မူးနေပြီဆိုတော့ဘာသိသိအောင်မလဲဘာမသိဘူးဟောကတိညုတကတဝေဒီမသိတာညာဇိုးသမားသည်လေးပါအပေဖြောင်းမြောင်းသည်သွားရောတဲ့ပဲကိုလေအဲ့ဒါဘီယာနိုင်ငံကြီးမှာရောက်နေသတိထားကြနော်အဲဘီယာတွေတလောက်ဘလောက်ဖြောင်းပေးနေတယ်ဆိုတော့မေ့ရော့နေအောင်လို့ဖြတ်ပေးနေတာမဟုတ်ဘူးလားကိုဘဝမေ့နေအောင်လို့ဖြောင်းဖြတ်ပေးနော်အဲဘဝမေ့နေတဲ့လူတွေဆိုလို့ရှိရင်သူတို့ခိုင်းညင်လို့ခိုင်းလို့ရပေါ့ဟုတ်လားအေးအဲ့ဒါသတိထားကြရအောင်နော်ပေါ်လိုက်တဲ့ဘီယာတွေလည်းလွန်ရောတော့တဖြည်းတည်းတဖြည်းပို့ပြီးဘီယာတစ်စိတ်တွေများကြောညာတွေများလာနော်ဒုက္ခပဲရွှေတစ်စိတ်တော့များတယ်နော်အဲအဲ့ဒီရွှေတစိမ့်ရလို့ပဲပြဿနာဖြစ်တယ်ဆိုမဟုတ်လားရွှေတစိမ့်ရတဲ့ဘီယာကိုဘာပိုင်ဆိုရညာပိုင်ဆိုရအဲ့ဒါကအပိုင်စီးလိုက်တယ်ဆိုမဟုတ်လားအဲဟုတ်လားဩဥပိုင်လားသိပါဦးဥပိုင်ဆိုတဲ့တကားကြီးကလည်းတော်တော်သူကနေရာတိုင်းလိုက်ဥပိုင်အပိုင်စီးရောနော်အဲနာโอ้ตะโมลงผ่องใสอยู่เว้ยสร้าไอ้หลุขึ้นนี่แหละเนาะถ้าอย่างปยัตนาขึ้นนี่แหละรู้สมมุล่ะเออถ้าปียาก็นี่ปยัตนาซะขึ้นน่ะไปจောက်อ๋อတော့เนี่ยเราไม่รู้หรอกเนาะฮะโอ้บะเนี่ยเราพุ่งอยู่ด้วยเตยแล้วไปยောက်ต่อเသဗ္ဗုရိသာဝုတ္တရာကနေဘယ်ရောက်သွားလဲအေးလေသဗ္ဗုရိသာဝုတ္တရာအကြောင်းပြောရင်တော့အသဗ္ဗုရိသာဝုတ္တရာလည်းပါရမှာပေါ့မဟုတ်ဘူးလားသူတော်ကောင်းမိဝဲစိတ်ကတ်လို့မလို့ကောင်းကျိုးရရင်မသူတော်ကောင်းကိုမိဝဲစိတ်ကတ်တဲ့အတွက်ဆိုးကျိုးရတာလည်းပါရမှာပေါ့နောက်သတ္တမသဝနာတဲ့သူတော်ကောင်းတရားနာကြရမယ်တဲ့သူတော်ကောင်းတရားနာကြမယ်
သူတော်ကောင်းနဲ့ပေါင်းသင်းမိဝဲပြီဆိုရင်တော့သူတော်ကောင်းတရားမနာရဘူးလားမနာပါဘူးခင်ဗျာအဲသူတော်ကောင်းတရားကတော့စိတ်ကောင်းနှလုံးကောင်းထားဖို့အပြစ်ကင်းတဲ့ကိုယ်နှုတ်ရှိဖို့အစာရည်သည်ညွန်ကြားတာမဟုတ်လားမနာပါဘူးခင်ဗျာအပြစ်မကင်းတဲ့အပြောတွေမပြောအပြစ်မကင်းတဲ့အလုပ်တွေမလုပ်စိတ်ကောင်းနှလုံးကောင်းထားစိတ်ပုတ်နှုတ်ပုတ်ဖဲဒီလိုမဟုတ်လားအဲ့ဒီလိုသူတော်ကောင်းတရားကညွှန်ကြားတာဒီလိုညွှန်ကြားတော့ညွှန်ကြားတဲ့အတိုင်းလိုက်နာပြီဆိုရင်ကိုယ်ကစိတ်ကောင်းနှလုံးကောင်းထားတယ်အပြစ်မကင်တာတွေမပြောဘူးအပြစ်ကင်တာတွေပဲပြောတယ်အပြစ်မကင်တာတွေမလုပ်ဘူးအပြစ်ကင်တာတွေပဲလုပ်တယ်အဲ့ဒီလိုဆိုလို့ရှိရင်တော့ကောင်းကျိုးချမ်းသာလားဆူကျိုးဆင်းရဲကျိုးလားကောင်းကျိုးချမ်းသာရတာပေါ့အဲ့တော့သူတော်ကောင်းနာနေရင်တော့သူတော်ကောင်းတရားပဲနာရမှာပေါ့သူတော်ကောင်းတာမနေဘူးသူတော်မကောင်းတဲ့နာနေလို့ရှိရင်တော့သူတော်မကောင်းတဲ့တရားပဲနာရမှာပေါ့မဟုတ်ဘူးလားအဲဒါကြောင့်သူတော်ကောင်းတဲ့ပေါင်းသင်းမိဝဲပါတဲ့သူတော်ကောင်းတရားနာကြပါတဲ့နောက်တစ်ခုကယောနိတောမနတိကာရတဲ့အရာရာမှာအသင်းတဲ့နှလုံးသွင်းမှာအစဉ်ပြေအောင်နှလုံးသွင်းမှာတဲ့သင်တဲ့အောင်နှလုံးသွင်းအစဉ်ပြေအောင်နှလုံးသွင်းဆိုတာကျန်းကကထပ်ဖွင့်တယ်ကုသိုလ်ဖြစ်အောင်နှလုံးသွင်းပါတဲ့ဘယ်အရာမဆိုတွေ့လာကြုံလာတဲ့ကိစ္စတွေ့လာကြုံရတဲ့အကြောင်းအရာအဲ့ဒီအပေါ်မှာကုသိုလ်ဖြစ်အောင်နှလုံးမသွင်းအကုသိုလ်ဖြစ်အောင်နှလုံးမသွင်းပါနဲ့တဲ့ကုသိုလ်ဖြစ်အောင်နှလုံးသွင်းပါတဲ့ကုသိုလ်ဖြစ်အောင်နှလုံးသွင်းတယ်ဆိုလို့ရှိရင်မိမိမှာကုသိုလ်စိတ်ပဲဖြစ်တော့ချမ်းသာတယ်တဲ့အဲ့ဒါကိုယောနိတောမနတိကာရခေါ်တယ်။သင်တန်အောင်နှလုံးသွင်းခြင်းအစဉ်ပြေအောင်နှလုံးသွင်းခြင်းကုသိုလ်ဖြစ်အောင်နှလုံးသွင်းခြင်းအဲ့ဒါကို14ပါးလို့ခေါ်တယ်။နံပါတ်1ကသူတော်ကောင်းတဲ့ပေါင်းတင်းမိဝဲပါ။နံပါတ်2ကအဲ့ဟောပါဦးနံပါတ်1ကသင်တင်လျောက်ပတ်တဲ့ရမှာနေပါနံပါတ်1ကသူတော်ကောင်းနဲ့ပေါင်းသင်းမိဝဲပါနံပါတ်3ကသူတော်ကောင်းတရားနာကြပါနံပါတ်4ကယောနိတောမနတိကာရသင်တင်အောင်နှလုံးသွင်းပါတဲ့အရာရာမှာဆိုလိုတာကတော့အကောင်းဘက်ကကြည်ပါလို့ဆိုလိုတယ်ယောနိတောမနတိကာရရဲ့ဒီဘက်ကအရာရာမှာအကောင်းဘက်ကကြည်ပါအခုနကဘီယာနိုင်ငံကြီးဆိုတာအကောင်းဘက်ကကြည်တာလားအဆိုးဘက်ကကြည်တာလားအဲအဲ့ဒါအကောင်းဘက်ကယောနိသောမနတ္တကာရဖြစ်အောင်ဘယ်လိုကြည်မလဲဟုတ်ပြီလေဒီဘီယာကြောညာတွေများနေတာကိုအဲ့ဒါကိုအကောင်းဘက်ကဘယ်လိုလုပ်နှလုံးသွင်းပြီးတော့နှလုံးသွင်းမလဲလို့ယောနိသောမနတ္တကာရဖြစ်အောင်ဈေးကွက်စီးပွားရေးမှု inflation တလောက်များနေတာပေါ့ငွေတွေတလောက်ဖောင်းပွားနေတော့အကုန်လုံးဈေးတွေတက်နေတာမဟုတ်လားဟာအဲ့ဒါလို့အကောင်းမကကြည့်လို့မရပါဘူးမဟုတ်လား gain ဘုန်းကြီးအကောင်းမကကြည့်ပြမယ်ဒီဘီယာဆိုတာများသောအဖြစ်မြန်မာတွေရှေးကကြားဘူးလားမကြဘူးများတော့အပြင်ဟုတ်ကဲ့လားကလေးတွေဆိုဝေးရောဟုတ်တယ်မဟုတ်လားဩအခုတော့နေရာတိုင်းမှာဘီယာကြောညာတွေ့နေတော့ဘီယာဆိုတာဘ ਹੁ တုဒ္ဒတခုတိုးမလားဟုတ်လားဩလောကမှာတောက်เสียတမျိုးဘီယာဆိုတဲ့ဟာမျိုးလဲရှိသေးတယ်လို့ဘ ਹੁ တုဒ္ဒတိုးမလားဟုတ်လားအဲ့တော့ဘ ਹੁ တုဒ္ဒတိုးတာမကောင်းဘူးလားမကောင်းပါဘူးခင်ဗျအဲ့ဒါယောနိတောမနတိကာရဘောမဟုတ်ဘူးလားအဲ့ဒါယောနိတောမနတိကာရဘောအဲ့လိုအရာရာကိုအကောင်းမကကြည့်ပါတဲ့ကုသိုလ်ဖြစ်အောင်နှလုံးသွင်းမှာအစဉ်ပြေအောင်နှလုံးသွင်းမှာတဲ့အဲ့ဒီ၄ချက်ပြည့်စုံရင်ဒီပုဂ္ဂိုလ်ကတော့ကြီးပွားချမ်းသာတယ်တဲ့
14ပါဒီတော့ဘယ်အရာမျိုးမဆိုနှလုံးသွင်းပုံလိုက်ပြီးတော့ကုသိုလ်အကုသိုလ်ဆိုတာဖြစ်တာ ਉ မသိမတဲ့အစင်မပြေအောင်နှလုံးသွင်းရင်အကုသိုလ်ဖြစ်တာပေါ့အသိအတဲ့အစင်ပြေအောင်နှလုံးသွင်းရင်ကုသိုလ်ဖြစ်တာပေါ့အဲ့တော့ကုသိုလ်ဖြစ်အောင်နှလုံးသွင်းဖို့လေ့ကျင့်ပွားများထားရတယ်အခုကြည့်ပါလေဟိုတရားဟောမလို့ဟာအခုတရားမဟောပဲနဲ့တော့ပြောတယ်ပြောနေတာကိုင်းတွေ့ရကြားတယ်မဟုတ်လားဟမ်တရားမဟောပဲနဲ့တော့ပြောတယ်ပြောနေတာအခုကြားတယ်မဟုတ်လားဟမ်ဟမ်ဒါလည်းတရားပဲဟုတ်တယ်မဟုတ်လားဒီ14ပါးတရားဆိုတာတချို့ကြားတော့မကြဘူးပေါ့ဟုတ်တယ်မဟုတ်လားအဲ့ဒီ14ပါးပြောနေတာပါနော်အဲ့14ပါးနားလည်အောင်ဆိုတော့ကြည်ကြည်ပြတ်ပြတ်ဒီလိုပဲပြောရတယ်မဟုတ်လားဟုတ်ပါဘူးအဲ့အဲ့တော့နားလည်တာပေါ့ဒါကယောနိသောမန္တသီကာရအစဉ်ပြေအောင်နှလုံးသွင်းလိုက်တာကဲဒါဖြင့်အစင်မပြောင်းနှလုံးသွင်ပါပါဘယ်အရာမျိုးမဆိုနှစ်ဖက်နှလုံးသွင်းလို့ရတယ်ဆိုတာပြောတော့ပါဟုတ်ကဲ့လားဒီတော့ဒီကနေ့စကလုံးလေးတစ်လုံးပဲပြောခြင်းနဲ့အဲ့ဒီတစ်လုံးပဲပြောခြင်းနဲ့တနေ့ကဘုဒ္ဓထောင်ရွှေတန်လွင်ဝင်းအတွင်မှာတရားဟောရတယ်အဲ့ဒီမှာလဲစကလုံးတစ်လုံးရဲ့အကြောင်းပဲဘုန်းကြီးပြောခဲ့တယ်ဒီကယောဂီတွေဝိရောဇယောဂီတွေတောင်းလိုက်နာကြတယ်နာကြလားအဲဘယ်စကလုံးအကြောင်းပြောတော့အဲအနတ္တစကလုံးအကြောင်းပြောတာဟုတ်ကဲ့လားမှန်ပါဗျာအဲမှန်လားဗျာတဲ့ကဲပြောသွားမအောင်ဘယ်လိုသဘောပေါက်တော့ဒေါ်သီလဝတိတို့ဘယ်လိုသဘောပေါက်ကြတော့အနတ္တဆိုတာဘယ်လိုသဘောပေါက်တော့ဗာတဲ့အဲ့ဒါဒီနေ့လည်းပဲအချိန်မရှိတော့လို့စကလုံးတစ်လုံးရဲ့အကြောင်းပဲပြောမယ်အဲ့ဒီစကလုံးတစ်လုံးကဝိပဿနာဟုတ်ကဲ့လားဗာတဲ့တော့ဝိပဿနာဝိပဿနာဆိုတာစကလုံးနှလုံးပေါင်းထားတာဝိဆိုတဲ့စကလုံးရဲ့ပဿနာဆိုတဲ့စကလုံးရဲ့နှလုံးပေါင်းထားတာဝိကိုကျမ်းဂန်ကဘယ်လိုဖွင့်လဲဆိုတော့ဝိဝိဒေနအနိစ္စာတိအာကာရေနလို့ဖွင့်တယ်ပัฒနာကိုပัตတိတိပัฒနာလို့ဖွင့်တယ်။ဒါကြောင့်ဝိဝိဒေနအနိစ္စာတိအာကာရေနပัตတိတိဝိပัฒနာ။ဝိဝိဒေနအမျိုးမျိုးသောအနိစ္စာတိအာကာရေနမမြဲခြင်းစသောအချင်းအရာဖြင့်ပัตတိတိရှုတိတတ်သောကြောင့်ဝိပัฒနာဝိပัฒနာမြည်၏တဲ့။အဓိပ္ပာယ်ကဝိပဿနာဆိုတာတဲ့အနိစ္စဒုက္ခအနတ္တဆိုတဲ့အချင်းအရာအမျိုးမျိုးနဲ့ယုံနဲ့နံကိုရှုသိတတ်တဲ့ဉာဏ်အနိစ္စမမြဲတဲ့သဘောအနေနဲ့လည်းရှုသိတယ်တဲ့ဒုက္ခဆင်းရဲတဲ့သဘောအနေနဲ့လည်းယုံနဲ့နံခန္ဓာကိုယ်နဲ့စိတ်ကိုရှုသိတယ်တဲ့အနတ္တ
ပုဂ္ဂိုလ်တန်တဝါအသက်ဝိညာဉ်အတ္တမဟုတ်တဲ့သဘောအနေနဲ့လည်းယုံနဲ့နံကိုရှုသိတယ်တဲ့အဲဒီလိုရှုသိတာကိုဝိပဿနာလို့ခေါ်သည်ရဝိကအနိစ္စဒုက္ခအနတ္တမြန်မာလိုဆိုလို့ရှိရင်မမြဲဆင်းရဲပုဂ္ဂိုလ်တ attva အတ္တမဟုတ်ဟုတ်ပြီလားပัฒနာကရှုတိသောညာနှစ်ခုပေါင်းလိုက်တော့ဝိပဿနာဆိုတာအနိစ္စဒုက္ခအနတ္တသဘောတို့ကိုရှုသိတော့ဉာဏ်ဟုတ်ကဲ့လားမြန်မာလိုဆိုလို့ရှိရနော်မမြဲဆင်းရဲပုဂ္ဂိုလ်တ attva အသက်ဝိညာဉ်အတ္တမဟုတ်သောသဘောတို့ကိုရှုသိတော့ဉာဏ်အနတ္တဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကအသက်ဝိညာဉ်ပုဂ္ဂိုလ်တ attva အတ္တမဟုတ်တဲ့သဘောယုံနဲ့နာခန္ဓာကိုယ်နဲ့စိတ်ဟာအသက်လည်းမဟုတ်ဘူးဝိညာဉ်လည်းမဟုတ်ဘူးပုဂ္ဂိုလ်လည်းမဟုတ်ဘူးတ attva လည်းမဟုတ်ဘူးအတ္တလည်းမဟုတ်ဘူးဘာလဲယုံအစုနာအစုပဲအဲ့ဒါပြောတာအဲ့ဒါကိုအနတ္တကိုင်းလိုက်ဆိုယုံနံတို့၌ရှိသောအနိစ္စအနိစ္စဒုက္ခဒုက္ခအနတ္တသဘောတို့ကိုအနတ္တသဘောတို့ရှုသိသောဉာဏ်ကိုရှုသိသောဉာဏ်ကိုဝိပဿနာဟုခေါ်သည်ယုံနံတို့၌ရှိသောယုံနံတို့၌ရှိသောအနိစ္စအနိစ္စဒုက္ခဒုက္ခအနတ္တသဘောတို့ကိုชุติโดญาณโกชุติโดญาณโกวิปัตตนาหุขอติวิปัตตนาหุขอติโสโยเมนุนาชีโกอนิจจาทุกขะอนัตตาโกชุติโดญาณโกวิปัตตนาหุขอติอนิจจาဆိုတာဘာအဓိပ္ပာယ်ရှိတယ်လဲမမြဲသောသဘောဒုက္ခဆိုတာဆင်းရဲသောသဘောအနတ္တဆိုတာအစိုးမရအနစ်သာယမရှိတဲ့သဘောဟုတ်ကဲ့လား gain ဖြစ်ပေါ်ပြီးနောက်ပျောက်ပျောက်သွားတတ်သောကြောင့်မမြဲသောသဘောသည်အနိစ္စအနိစ္စဖြစ်ပေါ်ပြီးနောက်ပျောက်ပျောက်သွားတတ်သောကြောင့်မမြဲသောသဘောသည်အနိစ္စအနိစ္စသို့ဖြစ်ပြဲမပြအနှိမ့်ဆက်ခံရခြင်းညောင်ဆင်းရဲသောသဘောသည်ဒုက္ခဖြစ်ပြဲမပြအနှိမ့်ဆက်ခံရခြင်းညောင်ဆင်းရဲသောသဘောသည်ဒုက္ခအလိုမလိုက်အဆိုးမရအနစ်သာရမရှိအသက်ဝိညာဉ်ပုဂ္ဂိုလ်တ attva အတ္တမဟုတ်သောသဘောသည်အနတ္တအလိုမလိုက်အဆိုးမရအနစ်သာရမရှိသောအသက်ဝိညာဉ်ပုဂ္ဂိုလ်တ attva
အတ္တမဟုတ်သောသဘောသည်အနတ္တာအလိုမလိုက်အဆိုးမရအနှစ်သာရမရှိသောအသက်ဝိညာဉ်ပုဂ္ဂိုလ်တ attva အတ္တမဟုတ်သောသဘောသည်အနတ္တာအလိုမလိုက်အနိစ္စကအမြန်ဆိုဖြစ်ပေါ်ပြီးနောက်ဖြစ်ပေါ်ပြီးနောက်ခန္ဓာဝိပဿနာကိုမြန်မာလိုပြောကြအောင်ခန္ဓာတော်ကတော့အနိစ္စဒုက္ခအနတ္တသဘောတို့ကိုရှုသိတော်ညံလို့ပြောတော့ပါဠိစကားလုံးနေမဟုတ်လားအဲမြန်မာပြန်အောင်ယုံနံတို့၌ရှိသောမမြဲသောသဘောဆင်းရဲသောသဘောအသက်ဝိညာဉ်ပုဂ္ဂိုလ်တ attva အတ္တမဟုတ်သောသဘောတို့ကိုရှုသိသောဉာဏ်ကိုဝိပဿနာဟုခေါ်သည်ယုံနံတို့၌ရှိသောမမြဲသောသဘောဆင်းရဲသောသဘောအသက်ဝိညာဉ်ပုဂ္ဂိုလ်သတ္တဝါအတ္တမဟုတ်သောသဘောတို့ကိုရှုသိသောဉာဏ်ကိုဝိပဿနာဟုခေါ်သည်ဆိုวิปัสสนาကရှုသိတဲ့ဉာဏ်ပဲသူကရှုတတ်တဲ့ဟာပဲအရှုကမဟုတ်သေးဘူးဘာကိုရှုရမလဲယုံနဲ့နာမ်ကိုရှုရမယ်ယုံဆိုတာခန္ဓာကိုယ်နဲ့စပ်သမျှယုံနာမ်ဆိုတာစိတ်နဲ့စပ်သမျှနာမ်ဟုတ်ကဲ့လားအဲ့ဒီယုံနဲ့နာမမမြဲတဲ့သဘောရှိတယ်။အဲ့ဒီယုံနဲ့နာမဆင်းရဲတဲ့သဘောရှိတယ်။အဲ့ဒီယုံနဲ့နာမပုဂ္ဂိုလ်သတ္တဝါအတ္တမဟုတ်တဲ့သဘောရှိတယ်။ဒီလိုမဟုတ်လား။အဲ့တော့မမြဲဆင်းရဲပုဂ္ဂိုလ်သတ္တဝါအတ္တမဟုတ်တဲ့သဘောသိခြင်းရင်သူရှိရာကိုရှုမှသိမယ်မဟုတ်လား။အဲ့တော့ဘာကိုရှုရမလဲ။ယုတ်ကိုရှုရမယ်နာမ်ကိုရှုရမယ်အရသကားနဲ့တဲတဲ့ပြောရင်စိတ်ကိုရှုရမယ်ကိုယ်ကိုရှုရမယ်ဒီလိုမဟုတ်လားစိတ်ရှုရင်လည်းပဲအနိစ္စဒုက္ခအနတ္တအချိန်ကြာရင်သိလာလိမ့်မယ်က
ကိုယ်ကိုရှုရင်လည်းပဲအနိစ္စဒုက္ခအချိန်ကြရင်သိလာလိမ့်မယ်အချိန်ကြတယ်ဆိုတာစိတ်တည်ငြိမ်မှုတမာရီအာကောင်းတာပြောတာစိတ်တည်ငြိမ်မှုတမာရီအာမကောင်းသေးရင်တော့မသိသေးဘူးစိတ်တည်ငြိမ်မှုတမာရီအာကောင်းမှသိမယ်အဲ့ဒီစိတ်တည်ငြိမ်မှုတမာရီအာကောင်းလို့သိတာကိုပညာလို့ခေါ်တယ်ဝိပဿနာပညာဝိပဿနာဉာဏ်လည်းဟုတ်တယ်ဟုတ်ကဲ့လားအဲ့တော့အဲ့ဒီစိတ်တည်ငြိမ်မှုအာကောင်းမှသိတာကိုသမာဟိတောယထာဘူတံပဇာနာတိသမာဟိတောစိတ်တည်ငြိမ်မှုအာကောင်းသောပုဂ္ဂိုလ်သည်ယထာဘူတံအရှိတဘာဝအတိုင်းပဇာနာတိသီဤတဲ့ဟောဘယ်လိုသိတာလဲတော့အရှိတဘာဝအတိုင်းသိတာတဲ့အရှိတဘာဝအတိုင်းသိတာမှဝိပဿနာညာအရှိတဘာဝအတိုင်းမသိဘဲနဲ့မရှိတဲ့သဘောကြမ်းဖန်ပြီးသိလို့ရှိရင်ဝိပဿနာမဟုတ်ဘူးဝမပူရာကိုပူတယ်လို့သိနေရင်အဲ့ဒါပါတော့ဝိပဿနာဘောအရှိတဘာဝကိုအရှိတိုင်းသိတာမဟုတ်လားအေးဒါကိုအေးတယ်လို့သိနေရင်ပူရာလေးဖြစ်လာတဲ့အခါကျပူတယ်ပူတယ်လို့ရှုလိုက်တယ်ပူရာလေးပျောက်သွားတော့ဖြစ်တာလည်းသိတယ်ပျောက်သွားတာလည်းသိတယ်အဲ့တော့အပူတဲ့သဘောဟာဖြစ်ပြီးပျောက်တဲ့သဘောရှိပါလားလို့ဆိုတော့ပါသွားတွေ့တော့အနိစ္စမဟုတ်လားဖြစ်ပေါ်ပြီးနောက်ပျောက်ပျောက်သွားတတ်သောကြောင့်မမြဲသောသဘောဟုတ်ကဲ့လားအဲ့တော့ကိုကလူကျင်နာစိတ်နဲ့ကြံဖန်ရှုနေရတာလားသူရှိတာရှိတဲ့အတိုင်းရှုနေရတာလားအဲရှိတာရှိတဲ့အတိုင်းဖြစ်တာဖြစ်တဲ့အတိုင်းတွေးတာတွေးတဲ့အတိုင်းရှုနေရတာအဲ့ဒါကိုအရာစကားနဲ့ပြောတော့အရှိကိုအရှိအတိုင်းရှုဒီလိုမဟုတ်လားအဲ့ဒီအတိုင်းရှုမှအမှန်အတိုင်းသိတယ်ကိုညာနဲ့သွင်းပြီးတော့ကြည်ရဲ့အမှန်တိုင်းသိပါမလားပူရာတွေ့နေတယ်ဆိုလို့ရှိရင်ပူတယ်ပူတယ်လို့ပူရပူတဲ့သဘောကိုရှိတဲ့အတိုင်းရှုမနေဘဲနဲ့ဟောဒီပူရာဟာငါခန္ဓာကိုယ်ရဲ့ကအဘူဓာတ်ကိုရှိလို့ပူရာလားဓမ္မမဟုတ်အပြင်ကရာသီဥရုကြောင့်ပူရာလားဓမ္မရဓမ္မမဟုတ်တခြားအဘူးတစ်ခုခုဟတ်လို့ပူရာလားစသည်ဖြင့်ဝေဖန်ပြီးကြည့်ရင်အမှန်တိုင်းသိပါမလားမသိဘူးသူရှုပြီးတော့အမှန်တိုင်းပူရယ်ပူရယ်လို့ရှုနေရင်ဩဒါပူရဲ့သဘာဝတစ်မျိုးပဲလို့သိမလားဘူးလားအဲ့ဒါပူရဲ့သဘာဝတစ်မျိုးပဲလို့သိလာတာဒါအမှန်သီလားအမှားသီလားအမှန်သီပဲအဲ့ဒီဘူရာကသူ့အကြောင်းအလျော်ဆိုတာပျောက်သွားတော့ဩပျောက်သွားပြီကိုလို့သိလိုက်တယ်နောက်တစ်ခါပြန်ပြီးတော့ဘူရာပေါ်လာပြန်တော့လဲဟဲပေါ်လာပြန်မိဘူရဲဘူရဲရှုဩဒီဘူရာကပေါ်လိုက်ပျောက်လိုက်ပါလားဟုတ်ကဲ့လားအဲ့လိုဆိုတော့ပါသွားသည်တော့အဲမမြဲဘူးအနိစ္စအဲ့ဒါအရှိတဘာဝအတိုင်းသိတာမဟုတ်လားအဲ့ဒါကိုယထာဘူတံပဇာနာတိလို့ခေါ်တယ်ယထာဘူတံအရှိသဘာဝအတိုင်းဝါရှိနေဖြစ်နေတဲ့အတိုင်းပဇာနာတိသီဤရှေးကတော့အဲ့ဒီယထာဘူတံကိုဟုတ်တိုင်းမှန်စွာလို့ဘာသာပြန်ညာဟုတ်တိုင်းမှန်စွာလို့ဆိုတော့ဘယ်လိုဟုတ်လို့ဘယ်လိုမှန်နေဆိုတာပြောလို့မရဘူးအမှန်တူစကလုံးရဲ့မူရင်းအဓိပ္ပာယ်ကတော့ယထာဘူတံရှိနေဖြစ်နေတဲ့အတိုင်ဘူတကရှိနေဖြစ်နေတာယထာကအတိုင်ယထာဘူတံရှိနေဖြစ်နေတဲ့အတိုင်ပဇာနာတိသီဤဆိုတာဘယ်လိုသိတာလဲ
အရှိသဘာဝတိုင်းသိတာအဲ့ဒီအသိဟာအမှန်သည်ဝိပဿနာဉာဏ်ဝိပဿနာပညာဟုတ်ကဲ့လားအဲ့ဒါလို့သိတဲ့အသိရဖို့ရာဘာလို့သတဲ့စိတ်တည်ငြိမ်မှုသမာဓိအာကောင်းမှုလို့တော့ဘောမဟုတ်လားစိတ်မတည်ငြိမ်ပဲနဲ့စိတ်ကဟိုပြန်ဒီပြန်ဟိုပြေးဒီပြေးဆိုလို့ရှိရင်သိပါမလားသိပါပါဘုရားတရားဒါကြောင့်ရှုရရှုရအာယုံပေါ်မှာစိတ်တည်ငြိမ်နေဖို့လိုတယ်နော်အဲ့ဒီတည်ငြိမ်တာသမားတွေအဲ့ဒါလို့တည်ငြိမ်အောင်ဆိုရင်ဘာလုပ်ရမလဲရှုတဲ့အခါရှုလိုက်စကားပြောတဲ့အခါပြောလိုက်ငေးတဲ့အခါငေးလိုက်နောက်ရှုတဲ့အခါရှုလိုက်အဲဒါလို့ဆိုလို့ရှိရင်တည်ငြိမ်မှုအားကောင်းလာမှာပေါ့ဟမ်ဘယ်လိုမှအားကောင်းတော့တယ်ဗျတဆက်တစက်တည်းရှုမှာအားကောင်းမှာမဟုတ်လားတဆက်တစက်တည်းဖြစ်အောင်ရှုမှာအဲ့ဒါကိုသာတ္တစကိရိယာယသမ္ပါတိတိမနာမမြအခြားအပြတ်မရှိအောင်ရှုခြင်းကိုပြုခြင်းဖြင့်လေတံပါရတိပြည့်စုံစေနိုင်၏တဲ့ဘလို့ရှိရမှာတော့မနာမမြဈာမပြရှုမှမြရမည်တဲ့အဲဒါလို့ဖြစ်ပေါ်တိုင်းဖြစ်ပေါ်တိုင်းကိုမလွတ်ရအောင်တစက်တည်းဖြစ်အောင်ရှုမှမှုဆက်ဆက်မိတော့အောင်တတိဆက်ဆက်မိတော့အောင်ရှုလို့တတိဆက်ဆက်မိသွားပြီဆိုလို့ရှိရတော့စိတ်ဟာပြန်အောင်မလားပြန်အောင်ပါဘူးမတည်ငြိမ်ဘူးလားတည်ငြိမ်ပါတယ်အဲ့တော့တည်ငြိမ်မှုအာကောင်းမှုရာအတွက်ရှုမှုတတိအာကောင်းမှုမလိုဘူးလားလိုတယ်ရှုမှုတတိအာကောင်းမှပဲတည်ငြိမ်တာအာကောင်းပဲတည်ငြိမ်မှုအာကောင်းမှပဲအမှန်တိုင်းသိမယ်ဟုတ်လားအမှန်တိုင်းသိတာကဝိပဿနာပညာဝိပဿနာဉာဏ်တည်ငြိမ်နေတာကဝိပဿနာသမာဓိရှုတာကဝိပဿနာသတိဟုတ်ကဲ့လားသဘောတရားဘယ်နှခုဆက်စပ်နေတော့ပါပါတော့သတိသမာဓိပညာဟုတ်တယ်မဟုတ်လားအဲ့တော့ရှုမှုအာကောင်းမှတည်ငြိမ်မှုအာကောင်းမယ်တည်ငြိမ်မှုအာကောင်းမှအမှန်တိုင်းသိမယ်ဒီလိုမဟုတ်လားသတိအာကောင်းမှသမာဓိအာကောင်းမယ်သမာဓိအာကောင်းမှပညာအာကောင်းမယ်ဒီလိုမဟုတ်လားအဲ့တော့ဒါဖြစ်ရင်ရှုမှုသတိအာကောင်းအောင်အဆက်မပြတ်ရှုနိုင်နေအောင်ဆိုလို့ရှိရင်ပါလိုအပ်တယ်လေဝိရိယပေါ့ဝိရိယပေါ့မဟုတ်လားပြင်းတဲ့လူကရှုမှုဆက်ဆက်မရအောင်ရှုနိုင်မှာမလားအခုရှုလိုက်ခဏစီနားလိုက်ဟိုကြည့်ဒီကြည့်ကြည့်လိုက်နောက်တစ်ခါပြန်ရှုလိုက်နောက်တစ်ခါစကားလှည့်ပြောလိုက်နောက်တစ်ခါဟိုနားသွားလိုက်ပြီးတော့မှတစ်ခါပြန်ရှုလိုက်ဆိုတော့သူရှိမှုတွေဆက်ဆက်သလားမဆက်ဆက်ဘူးလားဆက်ဆက်ပါဘူးခင်ဗျာ။ဘုံကြီးလူတွေနှံကျဲသလိုပေါ့ဘလို့လဲဟမ်ဩဒါဖြင့်ဘုံကြီးလူတွေတယောက်ခေါ်ပြီးနှံကျဲကြည့်ခိုင်းကုန်ဘုံကြီးလူတွေဆိုတော့သူကအဲ့ဒီလုပ်ငန်းကျွမ်းကျင်သလားမကျွမ်းကျင်ဘူးနန်းတောင်ခါးဆောင်တင်ပြီးတော့လက်တစ်ဖက်ကနှမ်းနှမ်းစုပ်တွေယူပြီးခိုနာပက်လိုက်ဒီနာပက်လိုက်အကြဒီနာပက်လိုက်နဲ့အဲ့ဒါဘလို့ဖြစ်နေတော့ကွက်ကြားပေါ့မဟုတ်လားအဲကွက်ကြားပေါ့အဲ့တော့ဝိရိယနဲ့အပြင်းထူတဲ့လူကလည်းပဲရှုတာကွက်ကြားပဲရှုမှာပေါ့မဟုတ်လားကွက်ကြားရှုတော့တတိဆက်ဆက်မြည်လားမဆက်ဆက်မိရင်သမာဓိအာကောင်းမလားအာကောင်းပါဘူးဗျာသမာဓိအာမကောင်းဘူးဆိုလို့ရှိရင်သိမလားသိပါဘူးဗျာအဲ့တော့
အမှန်တိုင်းသိအောင်တမာရီအာကောင်းရမယ်တမာရီအာကောင်းအောင်သတိအာကောင်းရမယ်အစမပြတ်ဒလဇတ်ရှိရအဲ့ဒီရှုမှုအာကောင်းအောင်ဆိုတာကဝီရိယလိုတယ်မဟုတ်လားဝီရိယအာကောင်းရမယ်အဲ့ဒါမှသူမပြတ်မလားရှုတယ်ဒါဖြင့်ဝီရိယအာကောင်းမှုကြတော့ဘာလို့သလဲသရာတရားပေါ်မဟုတ်လားယုံကြည်မှုသရာအာကောင်းမှဝိရိယအာကောင်းမှမဟုတ်လားဒါမြတ်စွာဘုရားဟောထားတဲ့တရားတော့ဒီတရားတော်အတိုင်းလိုက်နာကျင့်ကြံနေဆိုလို့ရှိရင်မုတ်ချယုံနံပေါ်မှာရှိတဲ့အနိစ္စဒုက္ခအနတ္တသိတဲ့ဝိပဿနာဉာဏ်ရမယ်အဲ့ဒီဝိပဿနာဉာဏ်နေကုံဆုံးသွားပြီဆိုရင်မဲ့သိဖို့သိရမယ်ဆိုတဲ့ယုံကြည်မှုသတ္တာအာကောင်းရမယ်မဟုတ်ဘူးလားအဲ့ဒီသတ္တာအာကောင်းလို့ရှင်မကြိုးစားဘူးလားကြိုးစားရင်ရှုမှတ်မှုမဆက်ဆက်ဘူးလားရှုမှတ်မှုဆက်ဆက်ရင်စိတ်တည်ငြိမ်မှုအာမကောင်းဘူးလားစိတ်တည်ငြိမ်မှုအာကောင်းရင်ဘာဖြစ်မလဲအမှန်တိုင်းသိမယ်ဟုတ်လားအမှန်တိုင်းသိမယ်အဲ့ဒီအမှန်တိုင်းသိတာကိုဘာခေါ်လဲဝိပဿနာပညာဝိပဿနာဉာဏ်ခေါ်တယ်ဟောအခုအတိုင်းဆိုတော့တရားသဘောဘယ်နှမျိုးအချင်းချင်းဆက်ဆက်နေတော့၅မျိုးပါပါတော့သတ္တဝိရိယသတိသမာဓိပညာဟုတ်ကဲ့လားအဲ့ဒီ၅မျိုးဟာအချင်းချင်းအကြောင်းအကျိုးနေနဲ့ဆက်ဆက်နေတယ်အဲ့တော့အဲ့ဒီအကြောင်းအဲ့ဒီ၅မျိုးအာကောင်းမှပဲတရားတွေ့မှာမဟုတ်လားဒီ၅မျိုးအာပြော့နေရင်တွေ့ပါမလားတွေ့ပါဘူးဒါကြောင့်ဒီ၅မျိုးအာကောင်းအောင်လုပ်တဲ့နေဆိုပြီးတော့ဝိသုရိမေကနီးပြထားတယ်နီးကိုနီးပြထားတယ်သရာအာကောင်းအောင်ဝိရိယကအာကောင်းအောင်သတိအာကောင်းအောင်သမာဓိအာကောင်းအောင်ပညာအာကောင်းအောင်ဘယ်လိုလုပ်ရမလဲဆိုတာနီးတယ်ဝိသုရိမေအဋ္ဌကထာကပြထားတယ်အဲ့ဒီနီးတယ်မသိခြင်းဘူးလားသူများမပြဘဲနဲ့ကိုဟာကိုအာကောင်းအောင်လေ့ကျင့်ပုံမကောင်းလားဟေးတို့ကစာအုပ်အာကုန်တာမဟုတ်ဘူးဟဲ့ကိုကိုကိုအာကုန်တာမဟုတ်လားကိုထူကိုထကြိုးစားမှဒုက္ခပွားစီမီဟုတ်လားကိုထူကိုထကြိုးစားမှဒုက္ခပွားစီမီကိုသိနေပဲသိနေလို့ရှိရင်ငါကြိုးစားလို့ရှိရင်တော့ဝိရိယအာကောင်းလာရင်တော့တတိသမารိပညာတွေအာကောင်းမှာပဲဆိုတာသိနေတဲ့နောက်ဝိရိယအာကောင်းကောင်းနဲ့ကြိုးစားဖို့ပဲလိုတယ်မဟုတ်လားဒါပဲပေါ့အဲ့ဒီ၅ပါးကိုဣန္ဒြေ၅ပါးလို့လည်းခေါ်တယ်ဘူ၅ပါးလို့လည်းခေါ်တယ်ဘာခေါ်လဲဣန္ဒြေ၅ပါးဆိုတာဘယ်ဟာလဲသတ္တာဝိရိယသတိသမာဓိပညာဟုတ်ကဲ့လားဣန္ဒြေဆိုတဲ့စကားလုံးနဲ့စပ်ပြီးခေါ်ရင်တော့သတ္တာဣန္ဒြေဝိရိယဣန္ဒြေသတိဣန္ဒြေသမာဓိဣန္ဒြေပညာဣန္ဒြေဟုတ်ကဲ့လားအဲ့ဒီသကလုံးနှလုံးပေါင်းပြီးတော့အတန်ထွက်လို့လည်းရတာကိုသတ္တာနဲ့ဣန္ဒြေနဲ့ပေါင်းတော့သတ္တေဣန္ဒြေဟုတ်ကဲ့လားဝိရိယနဲ့ဣန္ဒြေနဲ့ပေါင်းတော့ဝိရိယဣန္ဒြေသတိနဲ့ဣန္ဒြေနဲ့ပေါင်းတော့သတ္တေဣန္ဒြေသမာဓိနဲ့ဣန္ဒြေနဲ့ပေါင်းတော့
ပညာနဲ့အိန္ဒြေနဲ့ပေါင်းတော့ဟုတ်ကဲ့လားဝိပဿနာအာထုတ်ရာမှာအလိုအဆုံးအရာတွေမဟုတ်ဘူးလားအဲ့ဒါကြောင့်ယောဂီရဲ့အရေးအသွေး၅မျိုးလို့ဘုန်းကြီးကဗမာဆန်းစားနာမည်ပေးထားတယ်ဗါတယ်တော့တတ္တာခေါ်တဲ့အရေးအသွေးဝိရိယခေါ်တဲ့အရေးအသွေးတတိခေါ်တဲ့အရေးအသွေးသမာဓိခေါ်တဲ့အရေးအသွေးပညာခေါ်တဲ့အရေးအသွေးဒီအရေးအသွေး၅မျိုးအားကောင်းရမယ်ဒီလိုမဟုတ်လားဟိုပရိသတ်နောက်ဆုံးကတိုင်မီထိုင်နေတဲ့ယောဂီလေးကလှုပ်လှုပ်ရွာရနေသူတရားတဲ့စိတ်ဝင်စားအောင်ရှင်းနာခေါ်ထိုင်ခိုင်းမယ်နောက်ကြတော့အဲသူတော်ရောမလုပ်နေတယ်သူကပုံတော့ပုံတာပဲဘုန်းကြီးကမြင်နေရတယ်အဲယောဂီနင်းနောက်နောက်နေကြနင်းနင်းချစ်ချစ်ခေါ်ရငါကိုရင်နာခေါ်ထားလိုက်ရအောင်နော်ကိုရင်ရဲ့သတ္တဓာတ်တွေသူပူပေါ်အောင်ကိုင်းလိုက်ဆိုယောဂီဤအရေးအသွေးများအိန္ဒြေ၅ပါးဆိုသည်မှာသတ္တဣန္ဒြေဝိရိယဣန္ဒြေသတ္တဣန္ဒြေသမာဓိဣန္ဒြေပညာဣန္ဒြေတို့ဖြစ်ပါသည်ဘူ၅ပါးလို့ဒီလိုလဲသုံးနေတယ်ဘလဗဒ္ဒယေဘလယေလအဲ့ဒါကိုပဲဘူလို့ဗမာကအသံထွက်တာဟုတ်ကဲအဲ့ဒါလဲဆိုအောင်မယ်မတုံမလောက်ကြန့်ခိုင်သောတရားအဲပို့ပြီးတော့တေချောင်လို့ဆန့်ကျင်ဘက်တို့ကြောင့်မတုံမလုတ်ကြံ့ခိုင်သောတရားဘူ၅ပါးဆိုသည်မှာဆန့်ကျင်ဘက်တို့ကြောင့်မတုံမလုတ်ကြံ့ခိုင်သောတရားဘူ၅ပါးဆိုသည်မှာသဒ္ဓါဘူဝိရိယဘူသတိဘူသမာဓိဘူပညာဘူတို့ဖြစ်ပါသည်အဲ့ဒါကြောင့်တချို့ရှေးကလူကြီးတွေတော့ပြောရကြတယ်မဟုတ်လားအေးတရားရခြင်းအိန္ဒြေ၅ပါးဘူ၅ပါးအားကောင်းအောင်လုပ်ကြရှေးကလူကြီးတွေပြောလို့ရှိတယ်ကိုင်းဆိုတတ္တာအာကောင်းမှဝိရိယအာကောင်းသည်ဝိရိယအာကောင်းမှသတိအာကောင်းသည်သတိအာကောင်းမှသမာဓိအာကောင်းသည်သမာဓိအာကောင်းမှပညာအားကောင်းသည်အဲ့ဒီတော့အခြေခံအားဖြင့်ဘာအားကောင်းอ่ะသတ္တာအားကောင်းอ่ะမယ်ဒါကြောင့်အခြေခံဖြစ်တဲ့ယုံကြည်မှုသရတရားကိုအားကောင်းအောင်စဉ်ញင်နှလုံးသွင်းပြီးတော့ဝိရိယတတိတမာရိပညာတွေမိမိတို့သန္တာမှာထက်ထက်သန္တာဖြစ်အောင်ကြိုးစားအထောက်ကြခြင်းအားဖြင့်ဝိပဿနာဉာဏ်နဲ့တစ်စင်းနဲ့တစ်စင်းရင့်တန်လို့မဲ့ဉာဏ်ဘူဉာဏ်နဲ့နိဗ္ဗာန်တန်ရောက်ပေါင်းမြောက်နိုင်ရပါစေ။